ပါရှင်မေလ26ရက်နေ့ညပိုင်းသတင်းစီစဉ်များကိုကြေညာပေးပါရောင်းမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းကောင်းစီနေကတော့မြန်မာထိုင်းနယ်စပ်မေရော်စေကန်းကကရေနီယားငါးဆယ်ဆန်းနဲ့စေကန်းတစီကိုပြောင်းရွှေ့ဖွင့်လှစ်တဲ့ဆိုတဲ့သတင်းရန်ကုန်မြို့တောင်မွေမြို့နယ်အတွင်းကွန်ဒိုမီနီယံတစ်ခုမှာရှိတဲ့ဓာတ်လေကအတွင်းမှာပိတ်မိနေသူတအူးကိုမိသားတစ်ဖွဲ့ကကယ်ဆယ်နိုင်ခဲ့တယ်ဆိုတဲ့သတ
တွေအပါအဝင်လူအတော်များများထင်ရှားရှိခဲ့တဲ့ဆိုတဲ့သတင်းအဆရှိတဲ့သတင်းတွေပါဝင်ပါတယ်မြန်မာထိုင်းနယ်ဆက်ထိုင်းနိုင်ငံတခရိုင်မှာရှိတဲ့မေရော်စေကန်ကျောင်းသားစေကန်ကိုမေလ28ရက်နေ့မနက်ပိုင်းကထိုင်းနိုင်ငံမှာရှိတဲ့ထဆိုင်လူဝရက်ကွက်မှာတိစောက်ထားတဲ့ဂရင်150ဆက်နဲ့စေကန်တစ်ကိုပြောင်းရွှေ့ဖွင့်လှစ်ခဲ့ပါတယ်။အဆိုပါစေကန်အားထိုင်းဖုံးတော်ကြီးများမှနမောတတ3ချိန်ရွတ်ဆိုဖွင့်လှစ်ခဲ့ပြီးတက်ရောက်လာသူများမှဂုဏ်ပြုစကားများပြောကြားခဲ့ပါတယ်။အခုလိုစေကန်ဖွင့်ပွဲကျင်းပနိုင်ခြင်းဟာမြန်မာနိုင်ငံမှာအိုးအိမ်စွန်ဒုက္ခသည်လူမှုနဲ့ရွှေ့ပြောင်းသွားလာသူအတိုင်းအဝန်များအတွက်ဘာသာစကားမျိုးစုံဖြင့်အကောင်းဆုံးအခမဲ့ကျန်းမာရေးဆောင်ရှောက်မှုလုပ်ငန်းများစောင့်ခြင်းပေးနိုင်ရန်နှစ်ပေါင်းများစွာမဆုံးမနစ်လက်တွဲလုပ်ကိုင်အားထုတ်မှုရဲ့ရလဒ်ဖြစ်ကြောင်းမေရော်စေကန်တီထောင်သူဒေါက်တာစင်တီယာမောင်ကပြောကြားခဲ့ပါတယမဲဆောက်ဒုတိယမြို့ပိုင်းနိုင်ဆူရိုမှအဖွဲ့မှစကားပြောကြရာတွင်နှစ်ပေါင်း28နှစ်ကြာဖွင့်လှစ်ထားရှိပြီးရွှေပြောင်းလုပ်သားများအားကျန်းမာရေးဆောက်ရှောက်မှုနှင့်ကုသရေးအပိုင်းတို့မှအားရကျေနပ်မှုရှိကြောင်းပြောကြားခဲ့ပါသည်။စေကံဖွင့်ပွဲအခမ်းအနားကိုတက်ရောက်ခဲ့တဲ့ရုပ်ရှင်ဒါရိုက်တာတယုတ်ဆောင်ရန်ကုန်နိုင်ကုညီမှုအတင်းဥက္ကဋ္ဌဦးကျော်သူမှလည်းမဲရော်စေကံနဲ့ပတ်သက်ပြီးအခုလိုပြောကြားခဲ့ပါသည်။ဒီလိုအခြေအနေမှာပြည်သူ့အတွက်အကျိုးရှိမဲ့ကူပေါင်းဆောင်ရွက်မှုဖြစ်တဲ့လူသားဆွဲကြောင်းရေးဆိုင်ရာလုပ်ငန်းကိုလည်းထိရောက်လုပ်တာနိုင်မှာဖြစ်ပါတယ်။တကယ်ဆိုရတဲ့ဒီမှာကျွန်တော်တို့အနေနဲ့ဒီတွဲမှာအများကျိုးတဲ့ကုလညာမှာတာစီပိတ်တဲ့သူတွေဒါတွေအနေနဲ့လုပ်နိုင်မှာ။ဇမားကြီးတော်စင်ပြာမောင်အနေနဲ့လည်းလက်ဆက်မှာတာစီပိတ်သူတွေကိုကြားရတဲ့လုပ်ဆောင်လာခဲ့ရတဲ့အတွက်ဒါကျွန်တော်တို့ဇမားကြီးနဲ့ကျွန်တော်တို့အလုံးသားချင်းထပ်ဆူကြတဲ့အတွက်ကိုယ်လိုပူပေါင်းပြီးကိုရဲစုံဖွဲ့စည်းလိုက်နိုင်တာဖြစ်ပါတယ်မြန်မာနိုင်ငံတွင်ဒီမိုကရေစီလူထုလှုပ်ရှားမှုကြီးအားစစ်အစိုးရမှအကြမ်းဖက်နှိမ်နင်းခဲ့ပြီးနောက်ထောင်နှင့်ချီတဲ့ငြိမ်းချမ်းစွာဆန္ဒပြလှုပ်ရှားသူအချို့ဟာမြန်မာနိုင်ငံနေဆက်ကိုရောက်ရှိလာက1989ခုနှစ်တွင်မေရော်စေကန်ကိုစတင်တည်ထောင်ခဲ့ခြင်းဖြစ်ပါတယ်လက်ရှိမေရော်စေကန်ဟာအိုးအိမ်ရွှေပြောင်းလူနာပေါင်း35,000ကျော်ခန့်ကိုနှစ်စဉ်ကျန်းမာရေးဝန်ဆောင်မှုပေးနေရတဲ့စေကန်တစ်ခုလည်းဖြစ်ပါတယ်မေလ29ရက်နေ့မော်လယ်ပိုင်းကရန်ကုန်မြို့တောင်မွေမြို့နယ်မှာရှိတဲ့ကွန်ဒိုတိုက်ခန်းမှာဓာတ်လီကအတွင်ပိတ်မိနေတဲ့အမျိုးသားတအုပ်ကိုမိသားတပ်ဖွဲ့ဝင်တွေကကယ်ဆယ်နိုင်ခဲ့ပါတယ်။တပ်ဖွဲ့ရင်ကြီးကလိုက်ပြီးတော့ဒီကနေဖုံးနယ်ကလောက်ထားတယ်ချိန်ထားပြီးတော့နည်းနည်းအပေါ်ဆွဲတင်ဆိုရင်ဆွဲတင်နော်။ဘာဖြစ်ဘူးအေးစေးပဲ။ဟိုအနီးဟိုကနင်းနေရတယ်။နင်းကလမ်းနေရတယ်။ဘာဖြစ်ဘူးနင်းရတယ်။သူလည်းအေးစေးပဲ။မင်းများထွက်တော့ရာရီကိုမင်းများထွက်တော့မင်းများထွက်တော့ရာရီမလေးအာကျွန်တော်ဟိုလေအပြင်တစ်ခုကနေပြန်လာပြီးတော့အိတ်ကံမွေးတစ်ခုကနေပြန်လာပြီးတော့ကျွန်တော်ဓာတ်လီကောင်ကိုစီးတဲ့အခါမှာတကားကအပေါ်ရုပ်တရက်မှာရက်သွားပြီးတော့အဲ့လိုမျိုးပိတ်သွားတာအဲ့ဒါနဲ့ကျွန်တော်လည်းဒီကနေ9 group ကနေဟိုပါပါလေဓာတ်လီကောင်တို့ကခေါ်ဘယ်လိုမှခေါ်လို့မရနဲ့အဲ့ဒါနဲ့ကျွန်တော်ရုပ်တရက်သတိရပြီးတော့ကျွန်တော် 191 ကိုဖုန်းလိုင်းဆက်လိုက်တာအဲ့ဒါနဲ့ဒီကဆရာကြီးချင်းချင်းတော့ရောက်လာပြီးပါတယ်ဒီလိုမကြပါဘူးကျွန်တော်ထင်တယ်စ
เซมินิเรามาตรุยောက်ลาโรตีกองมวยยောက်ลาจันลีกาเรมาเป้มินีตูโกแก่ทุกข์เกเรผิดสินเนี่ยปัดตะปิมีตะจับภွေมาจองชื่อตูตะอูกะอะคูโลเปียวบาเรจนเราซิโอจนเราบันไนวานบ่บันไนวานนี่ตูโกแก่อ่ะนี่ตะเรงวนล่ะสะตะนายนี้เซมมาตะเรงวนล่ะดีฐานลีกาเป้มินีเนี่ยเนี่ยเวลาบ่เนี่ยเวลาชุดตะไตตูมาดูเดียวฐานลีกาเป้มินีเนี่ยเตรงวนล่ะดีโยยောက်တော့จนเราอ่ะปฐมนาเนี่ยดุริยะไตจามา ดูเดียวแต่ตัวก็ตรงนี้อยู่ยาวจาลีบ่ยาวจาลีเดียวไปมีเลยตีอ่ะยาวจาลีมีแผ่ไปแล้วเราดูยาลีกาตาวันชีเนี่ยปูบ้างไปแล้วดุริยะตะบุซั่วตินไปแล้วยาวจาลีที่ยาวจาลีซั่วทุบเลยอะหน้าไปดูอ่ะที่เราดาลีกาไปได้เฉยมาเราก็ไส้โกดีๆเนี่ยท่าบาพี่แล้วเราก็ใส่อ่ะมีตาตะพั่วเกษยตะพั่วไปเสร็จวันนั้นวันโอ้เสร็จเลยบาอะกูไปไม่ได้ดูอ่ะแหละดูอ่ะวันนั้นวันโอ้ตะดีตะยาน่ะดูพ้นเสร็จเลยด้วยเมมเบอร์ซันซันเนี
ယ်ဒီနေ့မေလ29ရက်နေ့မှာ2016ခုနှစ်အဆင့်မြင့်ပညာကဏ္ဍပညာရေးမြင့်တယ်မှုအကောင့်ထဲဖော်ရေးနှိနှောက်ဖလှယ်ပွဲကိုရန်ကုန်တက္ကသိုလ်မှာရှိတဲ့စင်ရတုခမ်းမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီနေ့ပွဲကိုတနင်္ဂနွေလုံးမှာရှိတဲ့တက္ကသိုလ်ဒီဂရီကောလိပ်158ကျောင်းမှပေါမောက်ခါချုပ်များမြန်မာနိုင်ငံဝိဇ္ဇာနဲ့သိပ္ပံပညာရှင်များအငိမ့်စားပညာရှင်များလွှတ်တော်ပညာရေးမြင့်တယ်မှုကော်မတီမှလွှတ်တော်ကိုယ်စားလှယ်များနဲ့ဖိတ်ကြားထားသူများတက်ရောက်ခဲ့ကြပါတယ်။အဆိုပါနှိနှောက်ဖလှယ်ပွဲကိုနှစ်ရက်ကြာကျင်းပခဲ့တာဖြစ်ပြီးနှိနှောက်ဖလှယ်ပွဲပထမနေ့မှာအဆင့်မြင့်ပညာကဏ္ဍပညာရေးနှင့်တင်မှုအကောင့်ထဲဖော်ရေးအတွက်စာရန်းများဖတ်ကြားတင်ပြခြင်းဆွေးနွေးညှိနှိုင်းမှုများပြုလုပ်ခဲ့ကြပါတယ်။ဒုတိယနေ့မှာတော့သက်ဆိုင်ရာတက္ကသိုလ်အလိုက်တက္ကသိုလ်ဗရိညင်ရေးဆွဲခြင်းအရေးအသွေးရှိတဲ့သုတေသနလုပ်ငန်းတွေလှုပ်ဆောင်မှုအတွက်စာရန်းများဖတ်ကြားတင်ပြခြင်းဆွေးနွေးညှိနှိုင်းခြင်းများပြုလုပ်ခဲ့ကြပါတယ်။အဆိုပါနှိနှောက်ဖလှယ်ပွဲကိုတက်ရောက်ခဲ့တဲ့တိုင်းရင်းစေးတက္ကသိုလ်ခိတ္တပေါမောက်ခါချုပ်ဒေါက်တာသိန်းကျော်ကပွဲနဲ့ပတ်သက်ပြီးသူ့ရဲ့အမြင်ကိုအခုလိုပဲပြောပါရယ်။ပုံမှန်လူနောင်ဆရာတို့ဒီပါကောရှေ့ဆက်လောက်အောင်လည်းလိုင်းတော့ road map လိုင်းတော့ပြသွားတော့ lecture တွေရှိတော့တော့အဲ့ဒီမှာတော့အဓိကတော့ဆရာတို့ quality assurance အဲ့ဒီဥစ္စာတော့လုပ်ဖို့ကိုတက္ကသိုလ်ကြီးပါတော့quantity ရတော့ပြောစရာပုံမြင်တဲ့အတိုင်းပဲအများကြီးပဲနောက်အောက်ထပ်မှာလည်းအများကြီးဆိုတော့ quality အဲ့ဒါက quality assurance တက္ကသိုလ်ကြီးကမိမိတက္ကသိုလ်တခုပြန်လိုက် quality assurance လောက်အောင်အဆိုပါနီနော့ဖလဲပွဲကိုတနိုင်ငံလုံးမှာရှိတဲ့တက္ကသိုလ်ဒီဂရီကောလိပ်158ကျောင်းမှတချောင်းလရင်ကိုယ်စားလှယ်3စီတက်ရောက်ခဲ့တယ်လို့သတင်းရရှိပါရယ်။ဂျာမနီနိုင်ငံကဘောလုံးကွင်းတစ်ကွင်းနဲ့ပဲရစ်မြို့မှာရှိတဲ့ပန်းခြံတစ်ခုအပါအဝင်ဥရောပနိုင်ငံတချို့မှာမိုးကြိုးပစ်ခတ်မှုတွေဖြစ်ပေါ်ခဲ့တဲ့အတွက်ကြောင့်လူတအူးသေဆုံးခဲ့ပြီးကလေးငယ်တွေအပါအဝင်လူတတော်များများဒဏ်ရာရှိခဲ့တယ်လို့ AFP သတင်းဌာနရဲ့မေလ29ရက်နေ့အစောပိုင်းသတင်းအရသိရှိရပါရယ်။ပိုလန်နိုင်ငံတောင်ဘက်ပိုင်းမှာရှိတဲ့ဘာဗီယာကိုယာတောင်ပေါ်ကနေပြန်ဆင်းလာတဲ့တောင်တပ်သမားတအူးဟာမိုးချိုပစ်ခတ်မှုကြောင့်သေဆုံးခဲ့တယ်လို့ပြည်တွင်းမီဒီယာတွေကပြောကြားခဲ့ပါတယ်။ဒါပြင်62နှစ်အရွယ်အဖိုးအိုတအူးဟာရေလွှမ်းမှုမှုကြောင့်ရေနစ်တဲ့ဒဏ်ကိုခံစားခဲ့ရပြီးနောက်ထပ်လူသုံးဦးမှလည်းမိုးချိုပစ်ခတ်မှုကြောင့်ဒဏ်ရာရရှိခဲ့တယ်လို့ဒေသဆိုင်ရာသတင်းဌာနတွေကဖော်ပြခဲ့ပါတယ်။ဂျာမနီနိုင်ငံမှာတက်ငယ်ဘောလုံးပွဲကျင်းပပြီးမိုးချိုပစ်ခတ်မှုကြောင့်လူအယောက်30ကျော်ကိုဆေးရုံကိုပို့ဆောင်ခဲ့ရပါတယ်။မိုးချိုပစ်ခတ်မှုကြောင့်ဒဏ်ရာရရှိခဲ့တဲ့သူတွေထဲမှာကလေးငယ်အများအပြားပါဝင်ခဲ့တဲ့အတွက်ကြိုတင်ကာကွယ်တဲ့အနေနဲ့ဆေးရုံကိုပို့ဆောင်ခဲ့ကြရပြီးဒဏ်ရာကြီးကြီးမားမားရတာတော့မရှိခဲ့ဘူးလို့သိရပါတယ်။ဒါအပြင်မိုးချိုပစ်တာကိုဓာတ်ရိုက်ခံစားခဲ့ရတဲ့45နှစ်အရွယ်ဒိုင်းလူကြီးတဦးအပါအဝင်လူကြီး3ဦးကတော့ပြင်းပြင်းထန်ထန်ဒဏ်ရာရရှိခဲ့ပြီးအရေးပေါ်ကယ်ဆယ်ရေးပြုလုပ်ဖို့အတွက်ဆေးရုံကိုရဟတ်ရင်နဲ့ပို့ဆောင်ခဲ့ကြပါတယ်။ပဲရစ်မြို့မှာတော့မိုးချိုပစ်ခတ်မှုကြောင့်လူ12ဦးဒဏ်ရာရရှိခဲ့ပြီးကလေးငယ်10ဦးပါဝင်ခဲ့ပါတယ်။အသက်9နှစ်ကနေ10နှစ်အရွယ်ကလေးငယ်တွေဟာမြို့တော်ရဲ့အနောက်မြောက်ဘက်ကဗန်းကျန်တစ်ခုမှာမွေးနေ့ပွဲကျင်းပနေချိန်မှာပဲမိုးချိုပစ်ခတ်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ပဲရစ်မြို့နဂါဆေးရုံရဲ့ဒါရိုက်တာဖြစ်တဲ့ပေါမောက်ခကာလီကကလေးငယ်တအူးရဲ့အခြေအနေကစိုးရိမ်စရာရှိတဲ့အတွက်ကြောင့်အရေးပေါ်ကယ်ဆယ်ရေးတွေပြုလုပ်ခဲ့ရတယ်လို့ပြောကြားခဲ့ကြောင်း AFP သတင်းမှာဖော်ပြထားပါတယ်။